อารมณ์ตาดีจ้าบ้าเจ้าอยู่ราคาสิ่งงานในครัวสบารีดีสิ่งงานในริ้งจราจรฐานะการในตอนสามปีนี้จ้าบ้าผู้ที่เราไม่ได้มาอากรีพาอภิสิทธิ์กูไล่ลูกชาวนาในเรือลูราคาที่ดูอยู่เลยอีกาทุกเป็นประสูไลบารีสายกงสีเมรมาในเงมาคาริลาที่กูอุซาบีลีเบตอนรินิราดีอาทิมาราคาชี้ห้องมุรมราอุมรุโซเชนเล็กแห่งคาราบารีเจ้าตัวมูนิการในปลาวามรู้กูเซเนียชาวพีซีดีอยู่ชาวคองโกสายกองสิกาเกนเตตามไรทารงไพเดลูดีตาเคดีกาโปรสุเกติสุริตรอบาวงแต่ข้าสิวอันซาฟูเกาหลีระคายตรอดีกูอาจจะไม่นอกหิงาตอนสาปิลาวไพบารีบุตรดาวมูนิมาอากรีพาอพีซีดีกูไล่ลูชอลอนิเรลูระคายตัวยูเอลีเอกาทุบเรนโปรสุไลบารีမြန်မာနိုင်ငံဘင်္ဂလားဒေ့ရှ်နေဆက်ရခိုင်ပြည်နယ်ဘူးတိတောင်မြို့နယ်မှာပြန်ပြီးဆွေးငွေငယ်လူသက်မှုတိကိုကျူလွန်နေရတဲ့အကရန်ဖက်အဖွဲ့အစည်းတိကိုရခိုင်တပ်တော် ULAA ကလိုင်းလင်ရှင်းလုံးနေစာဖိုက်တီလို့သိရပါတယ်ဒီဘူးတိတောင်မောင်တို့ဘက်မှာဒီအကြမ်းဖက်အဖွဲ့အစည်းတွေရဲ့လှုပ်ရှားမှုဒီသူတို့ကိုထောက်ခံအားပေးနေတဲ့ဒီအဖွဲ့အစည်းနဲ့လူပုဂ္ဂိုလ်တွေရဲ့လှုပ်ရှားမှုတွေအာသူတို့ရဲ့အကြမ်းဖက်ပြန်ပြီးဆွေးလူသက်ဓမြတိတ်အဲ့ဒီကိစ္စတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီ ULAA အနေနဲ့တည်တည်ရှာရှာသတိထားစောင့်ကြည့်နေတာရှိပါတယ်။ဟိုဒီကိစ္စတွေနဲ့ပတ်သက်ပြီးတော့အခြေအနေရဲ့လိုအပ်ချက်အရဟိုလိုအပ်တင့်တော်တို့ကင်တွေဆောင်ရွက်သွားမှာဖြစ်ပါတယ်။ဟိုဒါကြောင့်မို့လို့ဒီဒေသခံပြည်သူတွေအနေနဲ့ဒီလိုအပ်တာထက်ပိုပြီးတော့ဟိုစိုးရိမ်မလွန်ကြဖို့အဲ့ဒီအကြမ်းဖက်အဖွဲ့အစည်းတွေရဲ့တည်င်းတွေကိုULAAC ကိုပို့ပေးပြီးတော့ဒါပူပေါင်းဆောင်ရွက်ကြဖို့အတွက်ကျွန်တော်တို့ကဟိုတိုက်တွန်းလိုတာရှိပါတယ်အကရန်ဖက်အဖွဲ့အစည်းတိကတော့ခါစားအဖွဲ့အစည်းဖိုက်တေစိုးစောကိုဥခိုင်ဒုက္ခအနေနဲ့ထုတ်ဖော်ပြောဆိုခါစောမရှိကြလေအာစာလဲနဲ့ကင်အဖွဲ့တိစာဘရီခရီဩဂတ်စ်လာကစတော်မနာဘူးတိတော်မောင်တော်မျိုးနေဒီမှာစီရိုရီဆောင်စော်တီ EA နဲ့ဆက်ဆက်တီဒေတာခန်တီကိုခရင်ခေါက်တဲ့ဖရက်စာတီနဲ့စီဘော်ရီတမတရှုကိုဖန်စီမှုတီလုံဆောင်ခါရီလို့ဒေတာခန်တီ EA Proportion အရာတီရပါရီအာစာလဲနဲ့ကင်အဖွဲ့အစည်းအနေနဲ့အခုပိုင်ပေါ်ပေါ်ထောင်ထောင်လှုပ်ရှားလာမှုတီနောက်ကွယ်မှာစက်ကောင်စီကလဲနဲ့အော်အော်နဲ့စေဝေးတော်တဲ့တီထောက်ပံ့ပေးမှုတီရှိနေသော Ground Friday လို့နိုင်ငံရေးဆောင်ကြဉ်သူတီနဲ့ဒေတာခန်တီကပြောခဲ့ပါရီဘရီကာရီစက်တင်ဘာလ22ရက်နေ့ကစတော်မနာပူတိတော်မရိုနီအတွန်ကအာဆာအဖွဲ့အဓိကလှုပ်ရှားခါရီမွတ်စလင်ကျော်တီဖရက်ကက်တီရန်ညိုတောင်စင်ညာဘရာအတွန်ငှက်တီတိန်တောင်ဦးလာဖေစီအိုဂျာစားရီကျော်တစီလောက်မှာရခိုင်တပ်တော် ULAA ကထိန်းချုပ်ပနာစိတ်ဆင်းမှုတီတောင်းကျဲနေခါစားဖရိုက်ပါရီယွန်ဘရွန်ပူတိတော်နဲ့မောင်တော်မရိုနီဒီမှာအကရန်ဖဲအဖွဲ့ CTE လှုပ်ရှားမှုတီနဲ့သူရိုတီကိုအားပြီးထောက်ခံနေတဲ့အဖွဲ့ CTE နဲ့လူပုဂ္ဂိုလ် TE လှုပ်ရှားမှုတီကိုလေULAA အနေနဲ့တတိထဆောင်ကြဉ်နေရလို့ဆိုပါရယ်ရခိုင်တပ်တော် AA အနေနဲ့လက်ရှိမှာပူတိတော်မရုံးနေအတော်ကကြီးရော်တီမှာစိတ်ဆင်းမှုတီလှုပ်ဆောင်နေရလို့လေဒေတာခန်တီကဆိုပါရယ်လောလောဆယ်တိုင်ဝီတီပါတီသူဖိုင်ဖရိုင်ကစတီလောလောဆယ်မရှိကပါအညာရောတော်တဲမှာဝန်ပြီးလိုက်ရာဆိုတော့တီတော့ခါလိုက်ပါရယ်ကျွန်တော်ကြားခဲ့ပါလေကျွန်တော်တပုတ်ကြပါရယ်ဇဖိုင်လို့လေအကရန်ပါသမတိမီနောလာပို့စုကြတော့ကျွန်တော်ပေသူလင်းလလလနေလို့ရပါရယ်ဘီကာရီစက်တင်ဘာလကိုရယ်နီညာအရှင်ကပူတိတော်မရိုနီမြောက်ပိုင်းကမင်းချောင်းကောင်းဆွေးကြီးရော်ကအသက်ခရော့စီကျော်အရီရမီရဖာတူဦးဖိုက်တီမမဲရူကူစာရော်ထီကနေအိမ်မှာအာဆာအပွေးဝန်တီဖန်စီခရွန်ကိုခံခါရရီလို့ဒေတာခန်တီကပြောပါရီယွန်ဘရီရီနောက်တနေ့စက်တင်ဘာလစီရယ်နီကအသက်ခံထားရရီတူဦးရော်အလောင်းကိုရော်နဲမနီမဝေကမောင်နှမတောင်အနာမှာဒေတာခန်တီကတွေ့ရှိခါရပါရီအာစာအဖွဲ့တီးလှုပ်ရှားမှုတီးမှာလူမျိုးရေးဘာသာရေးပဋိပက္ခတီးကိုဖန်တီးပနာနိုင်ငံရေးအရအသုံးချလိုမှုတီးပါဝင်နေရတော့ကောင်ဒေသခံမော်စလော်တီးနဲ့ရခိုင်လူမျိုးတီးအကရာအခရီးနေအရရက်ကိုတတိထဆောင်ကြပြီးကသူတို့တီးပြဿနာဖန်တီးမှုတီးအကရာမှာမပါဝင်ခဲ့ဖို့ကိုရခိုင်နိုင်ငံရေးတမတရားဖိုက်တီးဦးဖေတန်းကတိုက်တွန်းထားပါရယ်ဆိုင်ကောင်စီမြန်မာနိုင်ငံမှာခရီးလာတီးကိုဦးစားပေးလေပဲသွားရနေရတဲ့အထက်မှာရခိုင်ရှိဟောင်းမှုတော်မရာဦးမှုသောရှင်လဲခင်ခါရပါရီလာဖူခရီလာရာတီရတော့မြန်မာနိုင်ငံထိကခရီလာတီလာလို့လီပဲသောရီဦးစားပြီးနေရာတီကိုစိုက်ကောင်စီကဖော်ပြဆော်မှာရခိုင်ရှိဟောင်းမှုတော်မရာဦးကိုရှင်လဲထားခါဆော်ဖိုက်ပါရီစိုက်ကောင်စီဟိုတယ်နဲ့ခရီလာလာရေးဝင်ကြီးဌာနကပရီတော့ပရီပါခရီလာတီရတော့ဦးစားပြီးလာလို့လီပဲနိုင်ရီဒေတာစီလီခုကိုထုတ်ပြန်ခါဆော်မှာရခိုင်ကကြောက်ခုငပလီမဲအောင်မှုရူပါဝဘရီပရီတော့ပရီပါခရီလာတီလာလို့လီပဲမှုများရီရှိဟမှုတော်မရာဦးမှုကိုတော့ခါရှင်လဲထားခါဆိုလေးဖိုက်ပါရီရခိုင်ကကြောက်ဖူငပလီမဲအောင်မှုတိနဲ့တူတခမရမနိုင်ငံကလာလို့လီပဲသောင်းရီနေရာတရားဖိုက်
นิบริโดเรงโกเมนเดลีฟราอุนอปเกนออนลีกัลโลตังรีกัวตาวบูดาโอมวยซาวช่องตารูโกพอบราทาบารีประคาชิโยอินจิมุนิมรีไพรตีมราอุเนตะโกกรีมหามุนิพระเก่งเวติชิรีจาวตอดีตาติมาปริโรปริปาคาริลาติวอนราวซอมยาปราคากิลีตออะกูคริเซนซีลีฮูติมาเชนเลเคนทาคาราซอไพบารีอะกูไบเชนเลทาคาซอรีนางเงรีมัดติงวินซอเนมูคาเปรนลูถูทาวรีเนเปเตบริกีสายอสุราကို อัทราราจราไพรซีနိုင်ရီတော်နဲ့ရှယ်လဲထဆော်ဖိုင်နိုင်ရီလိုလေဒီသားခဲ့ဒီကပရဆူလေးပါရီအဂူနိုင်ခရီလာရာတီမှာမဲအောင်ဒီသားကိုလီသောထီသောဖော်ပြထားကလေးသောမဲအောင်မှုမှာလီရင်လိုက်ကိုရဲနာထားရီတော်နဲ့လီရင်ပြင်သက်ခွန်ကိုပရန်လိုခွန်ပရူပီစီလိုရီလိုလေမဲအောင်ခရီလာလုံငယ်လုတ်ကైရီလူဒီကပရဆူလေးပါရီစိုက်ကောင်စီအနေနဲ့အဂူနိုင်ပေါ်လောရာတီခရီလာကာလာမှာတရုတ်နိုင်ငံနဲ့အိန္ဒိယနိုင်ငံဒီကခရီလာအများပြားရောက်လာဖို့ဆိုကိုမျောလွန်ထားရီလို့တရားပြကေတရုတ်နိုင်ငံနဲ့အိန္ဒိယနိုင်ငံတိကခရီးလာတိကိုလေတော့ဆိုင်ရော့ဗီဇာနဲ့ဝါရောက်ခွန်ပြုပြလိုက်ပြဖိုက်တဲ့လိုလေးသိရပါရီကဘာရီဝဲဒေတာနဲ့အန်နဝါအမျိုးသားဥယျာဉ်ဖိုက်တဲ့မဲခင်ထားတာတွေနဲ့ပါကျွန်းစောထိမ့်သိမ့်ဆောက်ချောင်းမကောမင်းနေရတော့နဲ့ယိုယောပြစီလာနေပါရီနဲ့ပါကျွန်းစောရီမရီအီကာ2000တို့ကြီးဝဲပြီးကြီးဘရခိုင်ပရီနီဆိုင်တွေမူနီရဲ့အနာဝရဖာစီမာရောက်ကိုပတိတော်မူနီမှာရှိရီမီယူမိုင်ဝါနဲ့ဝင်္ဂလာပွန်လီဝထီမာတရှိပါရီကဘာရီဝဲဒေတာထိန်သိမ်းရီနီမရီနဲ့မြန်မာနိုင်ငံဤဒုတိယမြောက်အန်နဝါအမျိုးသားဥယျာဉ်ဖိုက်တဲမဲ့ခန်ထားရီနဲတာကျွင်းကိုထိန်သိမ်းဆောက်ရှောက်မှုမရှိရတော့နဲ့လာရှိမှာအဖာဖာကယူရော့ပြစီလာနေရလို့ဇီဝါမျိုးစုံမျိုးကွေနဲ့တဘဝပွင့်ကျော်ထိန်သိမ်းဆောက်ရှောက်ရီဥက္ကဋ္ဌကိုရဲနောက်စုကနရင်ဂျရာတော်ဌာနကိုပြပါရီနဲတာကျွင်းစောရီဝဲဒေတာအရှားခောက်ချာနေပြေဆောင်ရတော့နဲ့ကဘာအနေပြကရီဝဲဒေတာတီကိုထိန်သိမ်းကာကွယ်ဖို့ဖွေးစည်းထားရီဘရမ်စာခွေဤရီဝဲဒီတာထိတ်သေးရီနီမရီအဖရိုင်2020ပြေနိုင်မီလာ20နှစ်တရနင်္ဂခါတဲမဲစော်ကိုခင်ထားရတဲ့ကျွန်းတွင်ဖိုက်ပါရီဇီဝါမျိုးစုံမျိုးကွေတီထိတ်သိမ်းကာကွယ်နိုင်ဖို့တရင်ဇာတာနဲ့တဘဝပဲဝဲကျော်ထိတ်သိမ်းရီဝင်ကြီးဌာနကရော့ကျွန်းကိုအန်နဝါအမျိုးသားဥယျာဉ်အဖရိုင်ဘရီခါရီ2020ခုနှစ်ဖေဖော်ဝါရီလ20တရနင်္ဂနေ့တွင်တဲမဲခါစော်လေးဖိုက်ပါရီလာရှိမှာနဲတာကျွန်းကိုအန်နဝါအမျိုးသားဥယျာဉ်အဖရိုင်တဲမဲပရိကီတနိုင်ကျော်ကာရီယာတီအစိုးရဌာနဆိုင်ရာတီကတစုံတရာထိမ့်သိမ့်ကာကွယ်စော်မရှိပေနဲ့မသမာရီလူတီကကျွင်းမှာတီတူးစော်ငါပိုက်စော်ကြပိုက်ချစော်တီကိုနေတိုက်လှောက်ဆောင်နေတယ်လို့လေးသိရပါရီဒီကိစ္စနဲ့ပဲတယ်လို့ရခိုင်ပရီနီကောင်စီတရင်ဇာရာရီတာဝန်ကြီးဦးသက်ထွန်းကိုနရင်းဇာရာတတော်ဌာနကဖုန်နဲ့ဆက်အသွေးခါကလေးတော့ဖုန်လာခင်ဖရင်စုစော်မရှိခါပါညောကျဲမှာတကဘာလုံးကမြို့သုံးလူနီပါအန်ဒရီရှိနေရီရင်းညောင်းနှောင်းဝိုင်းကတီအများဆုံးလာလို့ဆောင့်ခိုလေးရှိပြီကေနှုတ်တူခရင်ကနဲ့normal crazing nga asaji re free brown nga myu seli ne thani nga ti ya ba won pon li le myu ti irawadi lon bai ne rini te tawa ti cha sa re jwen jwen le phai ba re mokha mu nai tai khe kha bri re nau jwe ma shi re di re do a mya pra so le pya si la re ya bron nga myu seli ti cha sa re ni ra di le pya si la re do ne da shi ma a re debri thain thain sao chao bo lo ye ni re lo le tabo wa pe wen jwa re lo cha re lu di ga pro so ke ba reတောင်ကုန်းမှာဖြေရှားခိုင်ထားရင်းနီအင်ဆိုင်ခဲ့တိဆိုဇာလူဖို့ဖျားပြီးနေရပြဖိုက်တယ်လို့ဆိုပါရီဘရခိုင်ပရီနီတောင်ကုန်းမြို့ပန်းတောင်တောင်ကုန်းလဲမကြီးတစ်လျှောက်ကနီရဆောင်းဦးတီကိုလဲဧရိယာတဖားခန်နိုင်စီငါးပေစီနဲ့ပေတရာငါးစီနဲ့လွဲအောင်ဖြေရှားခိုင်ထားရတော့နဲ့စတော်ဘာလာနောက်ဆုံးအပဲကနေစာပြီးကနီအင်ဆိုင်ခဲ့တချို့ကိုဇာလူဖို့ဖျားပြီးခါခဲ့ရဆိုလေးဖိုက်ပါရီညော့နီရဆောင်းဦးတီကိုစတော်ဘာလာသုံးစီရာနဲ့နောက်ဆုံးထားပြီးဖြေရှားပြီးရဖို့လို့တောင်ကုန်းမြို့လဲအထူအခွေစီဆိုင်ဦးစီးရာရှိမူရာနီနီလိုက်လာမဲရီထူထားရီမြေကရဇာတီထုတ်ပြီးအမင်းထုတ်ခဆော်လေးဖိုက်ပါရီတဲမဲကာလာကြော်လွင်ခိုင်းကစိုက်ကုံစီကဇာရင်ဒရာတီနဲ့အွန်အားသုံးမနာလာလို့ဖို့ဖျားကနီရဆောင်းဦးတီပြာစီဆုံချုံလာဖို့ဆိုကိုစိုးရင်ရတော့နဲ့စတော်ဘာလာနောက်ဆုံးပဲမှာကိုတိုင်ဖို့ဖျားခဲ့ဆော်ဖိုက်တယ်လို့လေနေအင်တီနဲ့ဆိုင်ခဲပိုင်ချွန်တီကပရော့ဆိုခဲ့ပါရီလာရှိမှာဖို့ဖျားပြလိုက်ရရအဆောင်းဦးတီထိမှာတိုက်သားနဲ့ဆောက်လုပ်ထားရီနေအင်တချို့နဲ့ဘီယာဆိုင်လဖားရီဆိုင်နဲ့ဆင်ဆိုင်တီလေးပါဝင်ခဲ့ပါရီ။အုတ်တီကွယ်ကရိုက်တီနဲ့အခိုင်မာဆောက်လုပ်ထားတဲ့အင်ဒီကတော့ခါဖူဖျားပြည်စုံမရှိသေးလို့လေးသိရပါရီ။အခုပိုင်မှုတော့ကာလာမှာနေရဆောင်ဒီကိုဖိချလိုက်ရတဲ့တော့နဲ့နေပရလို့ဆောက်လုပ်စရိုက်အပါအဝန်နေအင်မရီနီယာတီအခါခိဖိုင်နေခဲ့ရရလို့လေးဖူဖျားလိုက်ရတဲ့နေအင်ဒီနဲ့ဆိုင်ခဲပိုင်ချွန်ဒီကပရော့ဆူခဲ့ပါရီ။ကျောက်တော်မူနီကနေပလာဝါကိုဆင်နေအင်ဆောင် PCD ယူဆောက်ခွန်ကိုစိုက်ကောင်စီကကင်သဲတာမိုက်ထားတုံးဖိုက်တယ်လို့ဒေသခံတီကပြောပါရီ။ကျောက်တော်ပလာဝါကလဒမ်ရိုက်အတွက်မှာဘရီဆွေနေရီရနီယာဇဲရင်ထားမှာဆန်ပါဝွန်အင်ဆောင် PCD အရှုကိုစိုက်ကောင်စီဘက်ကမျောစာတောင်းပြီးမှတည်ယူခွန်ရရှိခဲ့တယ်လို့ဒေသခံတီကပြောဆိုခဲ့ပါရီ
ไซโก้สีคอนพูชาปามาปลาวากุตัวคอนรีปิซิติกาโดเกเซนแมนบิลเลมเรดิไพรเกบิเกไซเตก้าคอปรูซาราโพตะเบดมโฮตะลากะเรทีซัมเกรารีโลเลติยาบาริอะคาบีโรตะนอนลายเล่มากานิบิเกมาตานายปิซิติโดชิเซนดิวาเรบันเปียวซอซอลุเกမျိုးစားလုပ်ပြီးခမန်းတဲ့ပလာဝါကိုထိုင်းတိုက်ပွဲစားခိုင်းလောက်ကတော့ရပါဖိုင်ထားကြတယ်။အဲရအောင်လောက်ကတော့ကဲတဲ့နေကြတယ်။ယောပရောပုတ်ကလစ်ကစားလိတီတေဆောက်ဖို့ဆိုကလေးစန်တအိတ်ကိုစိုက်ကောက်စီတက်ကဖိတာ3000အထိကောက်ခံနေလို့လေးသိရပါတယ်။ကြောက်တော့ပလာဝါကိုပရီဆွေနေရီရီနီယာဇဲရင်ထားမှာကုန်ပစ္စည်းတေယူခွန်တီကန်တဲ့ထားရပိုင်ပုတ်ကလစ်ကစားလိတီနဲ့ကုန်ပစ္စည်းတေယူမှုတီကိုလေစိုက်ကောက်စီတက်ကငွေကြေးတောက်ခံမှုရှိနေရတော့ဒေတာတော့မှာကုန်စင်းတို့တဲ့အစားမတန်မတော်တနေရလို့လေဒေတာခန္တီကပရော့ဆိုခဲ့ပါရယ်စကုန်စီလေကုန်စစ်တားတဲ့ဆေးစီလေတားပါကူကအလောရမဲအလောရပုံမဲမဲကုန်စင်းတို့ကတားစနာကိုစားရင်စကမစားဘူးနော်ဒီတော့မလာဘူးလို့ရှိရှိခုစားရပါစားခဲ့ချက်ပါသေးအဓိကကုန်စင်းတို့ကြားဖို့ဝိကိပါလေကုန်စင်းတို့ကြားဖို့ဆိုခဲ့ပါလေတိမလေကခါခုတိလကောမရှိသကကိုကြည့်ကြောဒကာဆောင်ရဒခတ်တိလဝေဆန်းနာကောလည်းဘုဆိုဆောင်ရဒခတ်တိဝေဆန်းနာပါနေပါတယ်ခါခေကရှိပါဘကရေကျောက်တော်ကနေပလာဝဝလာရီရီလန်ကောက်မှာစိုက်ကောက်စီတဲဂိတ်တီနဲ့ရခိုင်တက်တော်အေဂိတ်တီကစိုက်ဆင်းမှုတိပြုလုပ်ခဲ့တယ်လို့သိရပါရယ်ယွန်ရီလန်ကောက်ကိုရခိုင်တက်တော်အေအေနဲ့စိုက်ကောက်စီတဲရိုတိုက်ပွေဖိုက်ပေါ်ခရီ2019ခုနှစ်ကစတွန်ဘရီဂေလုံခုံရီကိုအကောက်ပါပြီစိုက်ကောက်စီကပိတ်ထွက်ခါဆိုဖရိုက်ပီကီ2020ခုနှစ်မက်ရှလမှာပရန်ဖွန်ပီကာဆိုလေးဖရိုက်ပါရီပရိခါရီ2020ခုနှစ်တကြောပြတိုက်ပွဲကာလာအော်ဂိုလာတော့မှာယွန်ရီလန်ဂရော့ကိုစိုက်ကောက်စီကထဲမဲ့ပိတ်ထွက်ခါပီကီတိုက်ပွဲရေးစီဘရီနောက်ဒီဇင်ဘာလမှာပရန်လိုဖွန်လိုက်ပီကာဆိုလေးဖရိုက်ပါရီပရန်ဖွန်ပီကာရေရှင်ကနေစပီကီအခုအချိန်ထိဆန်နဲ့အင်ဆောက်ပစ္စည်းတည်ယူခွန်းကိုစိုက်ကောက်စီတဲကကန်တဲတာမရထဆိုလေးဖရိုက်ပါရီဒီရဘဲကျေရိုးနရင်းစရာတော်ဌာနကတော်စားရီရခိုင်စီဆိုင်ဒီမှာပေါ်ပြီးဆုံးခါပါပြင်အကျေရိုးအစီစဉ်ကိုဒီပူပီရုတ်တင်လိုက်မှာအပဲစင်တလွန်ကနေနေတိုင်းမူထားချိုင်းနာရီလီစင်ကမနေနဲ့မိတ်စီမရုတ်တင်လိုက်မှာအပဲစင်တလွန်ကနေနေတိုင်းညစဘာခေါင်းနာရီလီစင်ကမနေမှာဂရီရှူအားပေးနိုင်ပါပြင်စောင်းမြော်ဂရီရှူအားပေးခခဲ့တဲ့မိန်ဖပြည်သူညီကိုမောင်တို့မှတရားလုံးကိုကြည်စုအများဂရီတော်ပါရီနောက်တစ်ပတ်မှလေးပြန်လို့ဆုံတွေ့ခဲ့ပါမယ်